ဒုတိယတစ်ပုဒ်ကိုတော့ဒီဗျူဒရင်းလာဗာနဲ့အတူတူကျမ SP ပါမောင်ဆိုရယ်တစင်းလေးနဲ့ပြောပြပေးချင်ပါတယ် ဖြူဖြူကုံပြူဖြူဖြူတင်ဆက်ပေးမဲ့တချင်းလေးသုံးပုတ်စလုံးကSBB သားစုကနေပြီးတော့တောင်းဆိုထားတဲ့တချင်းလေးတွေကြီးပါပဲဒီသုံးပုတ်စလုံးကိုအခုလိုမျိုးတောင်းဆိုပြီးတော့ဖြူဖြူဒီပွဲမှာဂုံယူတင်ဆက်ခွင့်ရတဲ့အတွက်ကြောင့်ဖြူဖြူတကယ်ပဲဂုံယူပါတယ်ကျေးဇူးလေးတင်ပါတယ်